ဒါဒီပြစ်မှတ်ကိုကျဲနိုင်တယ်သူတို့ပြောတဲ့ပြစ်မှတ်ကိုတိကျကျဲနိုင်တယ်ဆိုရင်သူကဘန်ကောက်နေကိုပတ်စံတန်းပြီးဘယ်တော့မှသွားပြစ်တဲ့ဟာကျမယောက်ျားတက်ပြီးလိုက်လို့မကွဲခဲ့ဘူးမင်္ဂလာပါဘုရားမင်္ဂလာပါအဲ့တော့မင်္ဂလာပေါင်းတဲ့ခါကြောင်းတဲ့သတင်းတွေပြောကြပါမယ်မင်္ဂလာပေါင်းတဲ့ကျွန်တော်သိထားတဲ့ဟာရှိတယ်เนาะဘုံဘုံမေးမယ်အားဟိုဟာကျွန်တော်ဒါရှန်တဲလီတက်ကရှန်တဲလီတက်ကမျိုးလွင်ဘုံဘုံမျိုးလွင်အဲဘုံမျိုးလွင်အဲသူ့ရဲ့ဒါဆိုင်သူ့မိသားစုဆိုင်ပေါ့เนาะတိုင်းတရာမှာရှိတယ်ဂန်ကော်မြိုင်ကက်စမီဘူဆိုင်အဲအဲ့ဆိုင်ကိုကျွန်တော်တပ်ဖွဲ့တွေကဘင်းတယ်ဘင်းတဲ့အချိန်မှာအဲစိတ်အရင်စိတ်မှုဂန်ပါတယ်ยายมุเนี่ยตู้เย็นญีตันยาวาเลยกานซีมีหลองตัวเลยဆိုပြီးတော့ဒါပွားတက်လာတယ်ဗောနော်အဲ့တော့ဒါလီတက်ကកောင်ပြောပြောမေးမယ်เนาะပြီးလီတက်ကកောင်ဒါဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်တက်ဖွဲ့တွေကတကယ်လုံနိုင်နေပြီဆိုတော့ပြရတယ်အတူတူပဲပြီးတော့ဒီလီတက်ကအခုချိန်မှာကျွန်တော်တက်ဖွဲ့တွေရောပြည်သူကိုရောဗောအဓိကပြည်သူဗောနော်ကျွန်တော်တက်ဖွဲ့တွေကသူတို့ကိုလင်းနဲ့လာကျဲလို့ဘယုတ်ကိုမဆိုင်ဒါပေမဲ့ပြည်သူကိုကျဲရဆိုရင်ဒါနာတယ်ဗောနော်ဟိုဘာမှမဆိုင်နဲ့ပြည်သူကိုလှုပ်တာဖြစ်တဲ့အတွက်အဲ့ဥစ္စာမျိုးဒါဒေါသထွက်ကြတယ်ပြီးတော့ဒုက္ခအပေးဆုံးဒါဖြစ်နေတာပေါ့နော်အခုအချိန်နေမှာဒါလီတက်ကဒုက္ခအပေးဆုံးဖြစ်နေအဲ့ကြောင့်ချိုးနေရာတွေမှာဆိုရင်ညကောင်းကောင်းမအေးရဘူးအဲ့ညဘက်တွေကြာမှလာပြီးတော့အလင်ငိုင်လောက်တာမျိုးရရှိရအောင်အဲ့ပြီးရင်နဲ့ဒါလီတက်ထဲမှာစုံစမ်းကြည့်ချင်းမှာမျှောက်လို့မင်းတို့ဒီဟာမျိုးနည်းနည်းမေးကြည့်စမ်းပါပေါ့နော်အဲ့မင်းတို့အဲ့လီတက်ကကောင်းနေရအဲ့လိုအဲ့လိုလုံနေတဲ့ဟာကိုမင်းတို့ပျော်ရဲ့လားပျော်နေတာတကယ်ပျော်နေတာတဲ့ပြည်သူတွေဒီလိုမျိုးတည်ကြွားလာအောင်မင်းတို့အဲ့လိုနေနိုင်သလားဆိုပြီးတော့တကယ်ကိုအဲ့လိုနေနေတာပေါ့နော်ပြောကြတချို့ပိုင်းလို့တွေကိုသူကပြန်ရောက်လာပြီဆိုတာနဲ့သူကဒီပြစ်မှတ်ကိုကျဲနိုင်တယ်သူတို့ပြောတဲ့ပြစ်မှတ်ကိုတိကျကျဲနိုင်တယ်ဆိုရင်သူကဘန်ကောက်နေကိုပတ်စံတန်းပေးတာအဲအဲ့လိုမျိုးသူကစုချင်းမြင့်နေဆိုတဲ့ပုံစံမျိုးလောက်တာပေါ့နော်အဲ့ကြအဲ့ဥစ္စာမျိုးကိုသူတို့ကပြန်လာပြီဆိုရင်အဲသူတို့ဒီနေ့ဘယ်လိုလုံနိုင်ခဲ့တယ်ဘာလုပ်ခဲ့တယ်ဆိုတဲ့ပုံစံမျိုးနဲ့သူကဝိုင်းဖွဲ့ပြီးတော့ပျော်ရွှင်ရွှင်ကြီးရေမောပျော်ရွှင်ပြီးတော့ပြောဆိုနေကြတာအဲ့လိုအခြေအနေတွေဖြစ်နေတော့မယ်ပေါ့နော်အဲ့ကြတော့သူတို့အထိမှနာမယ်ဆိုတဲ့ဟာမျိုးကဒါရုံးရင်ရှိမှပြောခဲ့ဘူးလေအခုတော့ဒါသူတို့ဒါတကယ်တမ်းပြောရင်မိသားစုဆိုတာလေဒီလီတာပိုင်းတော့တယောက်ဒါဘကူပြောင်းမှုအတွက်ဒါမှမဟုတ်လေဒီလင်းမျိုးလင်းနေနဲ့ဘုံကျဲနေတဲ့ဟာကိုမတားဆီးတဲ့အတွက်သူတို့မှတာဝန်ရှိတယ်ဆိုကျွန်တော်ပြောခဲ့ကြအခုတော့တလိုင်းတက်ဖွဲ့တွေကတကယ်ပြင်းနေပြီပေါ့နော်အဲ့မှာမှထပ်ပြီးတော့သူပြောသေးရဲ့လီတက်ကနေပြီးတော့ဒါပြည်သူကိုဘုံကျဲတာမရက်ဘူးဆိုရင်အဲမင်းတို့ရဲ့ဒါလီတက်တက်ဖွဲ့ဝင်တွေကိုရောဒါဒီဟာရောဘောနော်ဟိုဆက်ပြီးတော့ပြင်းပြင်းထန်ထန်အရေးယူမယ်ဆိုပြီးတော့ပြောသွားရှိ။အဲကြဒါတွေကအခုဆိုဈေးဥပေါက်လာပြီ။ကန်ဆာမဲတွေပေါက်နေပြီ။အဲကြဒီအခုပေါက်တဲ့ကန်ဆာမဲကတကယ်ကန်ဆာမဲပေါ့နော်။အဲဘဘူးနဲ့တော်ဆက်ဖို့တော်ဆက်ဖို့လို့ဟိုဟာဖြစ်တယ်ဆိုတော့ဟာကိုမေးချင်တာ။တော်ဆက်ဖို့ဒီကောင်ကဟိုဟာပေါ့ဘူလောင်းတော့ကတော့ဟိုနဲ့ဂါဒီယန်ပေါ့နော်။ဟိုဂါဒီယန်တော်ခဲ့တာပေါ့။ဂါဒီယန်တော်ခဲ့တယ်ပြီးတော့အဆောင်တဆောင်နဲ့ပဲနေခဲ့တာပေါ့နော်ဆောင်းဆောင်းနဲ့တနှစ်ပေါ့တနှစ်နေခဲ့တာပေါ့ तू ကငယ်အဲ तू ကဟိုစကန်ယာကိုဖိုင်နယ်ယာနဲ့နေခဲ့တာပေါ့နေခဲ့ဒါတပိုင်းပေါ့နော်ဒါတော့ဒါတွေကတော့ပြီးခဲ့ပြီထားလိုက်တော့ဒါတွေကတော့အဲ့တော့ဟိုလက်ရှိအခြေအနေပြောချင်တာပေါ့နော်လက်ရှိအခြေအနေမှာအဲဒီဟွာကဆိုလို့ရှိရင်ခြေလင်းကဆိုလို့ရှိရင်သူတို့ကအပြစ်တွေကိုခွဲကြမယ်ညီလေးအပြစ်တွေကိုခွဲကြမယ်ခွဲမယ့်ချိန်မှာ तू ကပြည့်ကြီးသေးအင်းကြီးရည်လေးပေါ့ကြီးရည်လေးနဲ့ခွဲအောင်ကြီးရည်လေးနဲ့ခွဲမှဆိုရင်ကြီးတက်ကြီးကပထမဆုံး तू ကဘာဝါဖြစ်လဲဆို तू ကဘယ်တယ်ဆိုင်တဲ့ချိန်မှာတောင်းတဲ့တယောက်ဝါဖြစ်တဲ့ချိန်မှာတော်လိုင်းတက်ဖွဲ့ရင်ねတိုက်ပွဲဖြစ်တဲ့ချိန်မှာပြကြခတ်ကြဟုတ်ဒါဟုတ်တော်လိုင်းတက်ဖွဲ့ရကဘတော်မှစိတ်မနာဘူးယူမဆိုင်ဘာဖြစ်လို့လဲဆိုတော့ချိန်တန်လို့မင်းရင်အောင်မယ်ကောင်းကောင်းမွန်မွန်သုံးပိုင်းဖြစ်ရင်အောင်မယ်ကောင်းကောင်းမွန်မွန်ထားပြီးတော့မှနေထိုင်စားရတော့ရေဂယူဆိုင်ပေးသေးတာ哦အဲ့တော့လူသားလဲဆန်တာဗောနော်အဲ့ဒီမှာကြီးတက်ဖွဲ့တွေကခြေလင်တက်ဖွဲ့တွေကအဲ့လိုမလုံဖဲနဲ့ပြစ်မဲ့ပြည်သူကိုသွားပြီးတော့มาပြဿနာရှာတဲ့ရွာတွေမီးရှို့တယ်ဆိုရင်တော့ဒလိုင်းတက်ဖွဲ့စိတ်နာစိတ်နာဟုတ်တယ်စိတ်နာဒါနည်းနည်းကြီးမှာအပြစ်ကြီးတဲ့កောင်ဗောနော်ဒီလိုမဆိုင်တဲ့လူကိုလိုက်လုတဲ့កောင်ဟိုកောင်နေဆိုလို့ရှိရင်ဆက်ပြီးဆွဲပြီးတော့มาဟိုဟိုကိုကကိုဗီဒီယိုပြန်ရိုက်ပြီးတော့มาဟုတ်လားမင်းဘယ်နှစ်ယောက်တက်ဘူးလဲငါဘယ်နှစ်ယောက်တက်ဘူးလဲဆိုတော့ဟာဒီပဲဒီလိုကောင်မျိုးတွေရာကြတော့အပြစ်ကြီးတော့အဲ့ဒီမှာကြီးရေကြတော့ तू ကရေထဲမှာပြဿနာဖြစ်ယူ तू ကရေထဲကိုလာတဲ့ချိန်ညမှာတော်လိုင်းတက်ဖွဲ့နဲ့တွေ့တဲ့ချိန်ညမှာဟွာဖြစ်လာဒါပေမဲ့ကန်းကပ်ပြီးတော့มาမဆိုင်တဲ့ဂျွာတွေကိုပြစ်မယ်ဆိုလို့ရှိရင်တော့ဒါလည်းအပြစ်ကြီးရဲ့အထဲမှာပါတယ်ပေါ့နော် तू တိုက်ကိုတိုက်တိုက်တာတော့ဒါအပြစ်မဟုတ်ဘူးဒါကတော့ထားလိုက်ပေါ့အဲ့တော့လေတက်မှာ तू က
ဒီတိုက်ပွဲဖြစ်တဲ့နေရာကိုလာပြစ်တယ်ဆိုတာရှားတယ်ညင်ဟုတ်တိုက်ပွဲဖြစ်တဲ့နေရာကိုလာပြစ်တယ်ဆိုတာရှားတယ် तू စခန်းကြပြီ तू လူတွေလုံးဝကိုမယံတော့ဘူးဟွာဖြစ်ပြီဆိုတဲ့အခါကျမှ तू ကဘက်တယ်ဆိုင်တဲ့အချိန်မဟုတ်ဘဲနဲ့လာလို့တာဟုတ်တယ်ဒါလည်းတိတ်အပြစ်မကြီးသေးဘူးတော်လိုင်းတက်ဖွဲ့လက်နက်ကင်ဖွဲ့တွေရှိတဲ့နေရာဆိုရင်အပြစ်မကြီးသေးဘူးမဆိုင်ဘူးဟုတ်တယ်ဒါပေမဲ့ तू ကဘာကြီးလောက်လာလဲဆိုဒုက္ခတဲ့စခန်းနေတို့စစ်ပေးရှောင်နေတို့ဟုတ်တယ်เนาะပြီးအပြစ်မဲ့ပြည်သူတွေအခုလာရှိုးတို့တီဘောတို့ဘာလို့ဆိုအချိန်ချင်းပေါ့နော်ညဘက်အိတ်နေချိန်အလင်းငိုက်ကိုလာပြီးတော့မှာကွာပြည်သူလူထုအိမ်မောကြနေတဲ့ချိန်အေးစီစီပြည်သူကိုကျဲတာပြင်းအေးလေတဏီကုံစားဝေးနေရေးအတွက်လေတဏီကုံအလုတ်လို့ငွေရှားသေးတယ်ဒီခေတ်ကြီးမှာပြည်တွင်းမှာညီသမီးတနက်စားဖို့လွယ်တဲ့ခေတ်မဟုတ်ဟုတ်တယ်အဲ့လိုဖြစ်နေချိန်မှာညမှာကောင်းကောင်းမွန်မွန်အိတ်ဆက်နားယူဖို့မနာမအိတ်ခိုင်းဘူးဒီတောင်းသားတွေကဒီလိုလာလာလောက်တာပေါ့နော်လာလောက်တဲ့ဒီကောင်တွေကတော့အပြစ်ကတော့အကြီးဆုံးပေါ့နေအဲ့တော့ဒီလေတက်ကကောင်တွေကိုဒီလိုမျိုးအဲ့ဒီခါကျတော့ तू ကဒီအထဲမှာဟိုပြည်သူတွေအကျဲခံတဲ့အထဲမှာဒီတော်လိုင်းတက်ဖွဲ့တွေရဲ့မိသားစုတွေပါမယ်ညီကိုတွေပါမယ်ပေါ့နော်ဆွေမျိုးတွေဦးလေးတွေအတော်တွေဆွေမျိုးမတော်တဲ့လူလည်းပါမယ်ဒါပေမဲ့ဆွေမျိုးတော်မတော်တော့ပြည်သူကမိပါပဲဟုတ်ဟုတ်ဟုတ်တယ်ပြည်သူကတော်လိုင်းတက်ဖွဲ့တွေရဲ့ထမင်းရှင်ပဲဟုတ်တယ်နော်ပြည်သူအတွက်ပဲတကယ်အလုပ်လုပ်နေတာဖြစ်တဲ့အတွက်သွေးတော်တော်တားဆက်တာတွေပါနေမဆိုင်ဘူးသူကဒီဟွာပဲပြည်သူသာမိပြည်သူသာအဖအဲ့တော့ဒီသူ့ရဲ့ဆွေမျိုးတွေကိုထိလာတဲ့ပုံစံမျိုးတော်လိုင်းတက်ဖွဲ့ရခံသားရဟုတ်တယ်အဲ့တော့သူ့ဆွေမျိုးပြန်ထိပြမင်းဘယ်လိုခံသားရလဲဟုတ်တယ်ဆိုတော့ညီပါဝါပြီခုမေးချင်တာအင်းညီပါဝါပြီမင်းဘယ်လိုခံသားရလဲဆိုတော့စိတ်ပေါ့နော်အဲ့တော့ကိုယ့်ဘက်ကိုကိုယ်အတွေ့ကိုယ့်ဘက်ကိုဝင်တော့ပေါ့အဲ့တော့မိခဲကတော့မင်းသူများဒီအပေါ်ဟိုမိခဲကဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဒီအပူလောင်ဆုံးကခြေလင်တက်ကအဖွဲ့ပေါ့နော်ခြေလင်တက်ကအဖွဲ့တကယ်ကိုပူလောင်ခဲ့ရနော်သူတို့ရဲ့မိသားစုတွေဆိုလို့ရှိရင်ဟာရှေတန်းမှာယောက်ျားတွားနေပြီဆိုလို့ရှိရင်သူတို့မှာနောက်မှာဘာလို့လို့ဘာခံရမှန်းမသိဘယ်နည်းမြန်ဘာသတင်းကြားမလဲဆိုတော့တို့ဟိုဇက်ကားတွေရလို့ပေါ့အိမ်ရှိကိုတိုင်းမူတကားခေါက်လိုက်ပြီဆိုတာနဲ့ကားရပြီဆိုတာနဲ့သူဟိုတယောက်ဆိုလို့ရှိရင်ငိုပါငိုတဲ့ဝီဝဲဆိုးကြလာပါအဲ့ကားထဲမှာပေါ့နော်အဲဟွာဖြစ်တာဒီလိုမျိုးတွေရာစားပူလောင်နေရတာဟိုလေတက်ကကောင်နေရေတက်ကကောင်နေတိတ်မပူလောင်ရသေးဘူးဟုတ်တယ်အခုသူတို့ပူလောင်နေလှည့်ပေးတာပေါ့လှည့်ပေးတဲ့ခါကျတော့ဒီကောင်နေဘလို့ခံစားပြီလဲဆိုတဲ့အခါအခုမိခဲကမင်းပေါင်ပေါ်ကိုကြပြီမင်းဘလို့ပူပြီလဲအဲ့တော့မင်းဘလို့လုတ်တင်လဲဆိုတာတော့ကိုယ့်အကိုစဉ်းစားတော့ပေါ့နော်ဒီလိုလေးပဲပြောချင်တာဟုတ်တယ်ပြီးရင်ဒါသူတို့ရဲ့မိသားစုတွေကလည်းအဲခုနလိုမျိုးရွေးချယ်ဖို့အတွက်ကိုပေါ့နော်ဒါတိုက်တွန်းသင့်ပြီဆိုပြီးတော့ဒါကျွန်တော်ပြောချင်ဟိုလီတက်ကနေပြီးတော့ပြည်သူကိုတော့ကျဲနေတဲ့ဟာကိုလီတက်ကကောင်းနေရဟိုအမျိုးဆိုတော့အဲ့အပြင်မှာနေနေတယ်ဆိုတော့သူတို့ရဲ့မိဘတွေဆွေမျိုးတွေကတိနေတာပဲလीနော်တိနေတော့ကြာနင်တို့လုတ်နေတဲ့လောက်ရက်တည်းအမားနေတယ်နင်တို့လုတ်နေရဟာတွေကလူမဆန်အောင်ဖြစ်နေတယ်အဲဒါမျိုးပုံစံမျိုးတွေမလုတ်ဖို့အတွက်ကိုသူတို့တားဆီးဖို့တောင်းဝင်ရှိတယ်အဲခုနလိုပေါ့နော်ဒါရွေးချယ်ခွင့်ဒါသူ့ကိုဒါဒီဘက်ကိုကူးပြောင်းဖို့အတွက်ကိုသူတို့တွေဖိအားပေးပြီးတော့ဒါပြောလို့ကိုရတယ်ပြောလဲပြောတင်တယ်သူတို့မှာတာဝန်ရှိတယ်ဒါပေမဲ့အဲ့လိုမျိုးမပြောဘူးဆိုရင်အဲခုနလိုအဲသူတို့ရဲ့မိဘဆွေမျိုးတွေအားစဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေကပြင်းပြင်းထန်ထန်အပြစ်ပေးတဲ့အထက်မှာပါလာနိုင်နေပေါ့နော်အဲအကြောင်းလို့ဒါအဲခုနလိုဒီချိန်မှာကိုပါလို့တင်တယ်ဆိုတဲ့ဟာကိုအဲစဉ်းစားတင်တယ်ဆုံးပြီးရင်ခုနလိုမျိုးပေါ့နော်ပြည်သူကိုဘုံကျဲလိုက်လို့ပျော်နေတယ်ဆိုတဲ့ကောင်းနေအဲ့လိုကောင်မျိုးတွေတကယ်ကိုအခုသူတို့ကိုယ်တိုင်ပူလောင်ရပြီဆိုတဲ့တံကိုခံစားရတာမြင်တော့ကြာကျွန်တော်တို့ကတော့ဂျင်းနဲ့တယ်ပေါ့နော်ဂါဒီယံပဲဖြစ်ဖြစ်ပါပဲတော်တော်လိုင်းရေချိန်မြင့်လာနေအမြနော်မင်းတို့အနာကိုဟုတ်တယ်ရောက်လာပြီဆိုရင်အခုခြေလင်တက်တွေတိုင်းတိုင်းရနေပြီပါရေတက်တွေကိုတက်ရတော့မယ်လေတက်တွေကိုတက်ရတော့မယ်ခါကြလို့ရှိရင်မင်းတို့မိသားစုတွေလွတ်အောင်ပြေးတာဟုတ်တယ်ဒီကတော်လိုင်းတက်ဖွဲ့တွေကမင်းတို့မိသားစုအလှဲ့ကြရင်မင်းတို့ဘလို့ခံစားရလဲဆိုတော့အဲ့ခါကျရင်ပြန်လှုပ်တဲ့အခါကျမှလူသားမဆန်ဘူးတို့နော်ဟိုလိုဖြစ်တယ်တို့ဒီလိုဖြစ်တယ်တော့ငါတို့ကမဆိုင်ဘူးငါတို့ကအင်ဂျင်နီယာပဲမဆိုင်ဘူးငါတို့ကလေယာဉ်မောင်းတဲ့ကောင်မဟုတ်ဘူးပြစ်တဲ့ကောင်မဟုတ်ဘူးဆိုတဲ့ဇာတ်ကြီးလာမပြောနဲ့ဘာလို့ဆိုအင်ဂျင်နီယာရဲ့လက်မှတ်ထိုးပေးလိုက်မှအင်ဂျင်နီယာဒီလေယာဉ်ဆက်ကောင်းပါတယ်လေဘော်ပြန်တန်းလို့ရပါတယ်ဆိုမှပိုက်လို့ကတက်ပြီးတော့မှမောင်းလို့ရတာပြီးရင်သူပြစ်ဖို့အတွက်လက်နဲ့တွေချိတ်ပေးလိုက်တာချိတ်ပေးလိုက်တာကဒီအင်ဂျင်နီယာတွေကချိတ်ပေးတာဖြစ်တဲ့အတွက်အဲ့မှာဟာကျမအင်ဂျင်နီယာရဲ့ယောက်ျားမို့လို့မသိဘူးအဲ့ဒီအင်ဂျင်နီယာတွားပြီးတော့မှဒီလင်းရင်အင်ဂျင်ကိုစစ်လို့ရအောင်ပြီးရင်ဘုံသီးကိုတက်လို့ရအောင်အားရှိအောင်ထမင်းချက်ကျွေးလိုက်တာနင်းဟုတ်တယ်လာပြီးတော့မှမဆိုင်ဘူးလို့လာမပြောနဲ့ဟုတ်တယ်နော်
ထမင်းညော်လေးနဲ့ငရုတ်သီးတောင်းငပီးတောင်းလေးနဲ့တော့ရပေးလေးပြောပြီးတော့မှလုပ်ပေးလိုက်တာနင်းလာပြီးတော့မှမငင်းနဲ့အဲ့ရနေပြီးတော့မော်ကြီးပန်းကြီးပြန်လာလို့အေးဖြော်လိုက်တာနင်းအဲ့ဒါယောက်ျားမလုံနဲ့အဲ့ဒီခါကဒီသူကိုသွားပြနေတဲ့ဘုံသီးတွေဟုတ်တယ်မကွဲအောင်တက်ပေးလိုက်ပါလားနော်ပြုတ်မကြအောင်တက်ပေးလိုက်ပါလားလို့တခွန်းပြောခဲ့ဘူးရင်မတန်းနေတာနော်မတန်းနေတာပြောပြဘယ်တော့ကသွားပြစ်တဲ့ဟာကျမယောက်ျားတက်ပြလိုက်လို့မကွဲခဲ့ဘူးတွားမဖြစ်ခဲ့ဘူးနော်ဟိုဟိုပြုတ်မကြခဲ့ဘူးပြုတ်ထွက်မသွားဘူးဆိုလို့ရှိရင်ပြောနော်အေးအဲ့တော့ဒီလိုမျိုးတွေဖြစ်နိုင်တဲ့ဟာတွေတိုက်စဉ်းစားမနေတဲ့ပေါ့နော်တကယ်ဖြစ်နိုင်တဲ့ဟာတကယ်ဖြစ်နိုင်တဲ့ဟာကတော့ယောက်ျားမလုံနဲ့ဟုတ်တယ်ဒီကိစ္စတွေကတော့ငါတို့မလုံတင်တော့ဘူးငါတို့တောင်းတောင်းလဲစူးစူးဆောင်းမိသွားပြီပေါ့နော်ဒါစူးစူးဆောင်းမိသွားပြီတကယ်ကြီးလေးနေတဲ့လေတက်ကပသန်ရတာညီပိုးစုပသက်ရတာဘာမှမဟုတ်တဲ့အောက်ခြေဟွာတော့မှသူကတပတ်ကို6000လောက်ရတယ်ဟုတ်တယ်ဒါပုံမှန်အချိန်တော့အခုလိုမျိုးတောက်လျှောက်ကျဲနေရတဲ့အချိန်မျိုးဆိုရင်ဒါသူတို့ပူလောင်ရအောင်မှာဟုတ်တယ်ဘာမှမဟုတ်တဲ့ကောင်တော့အောက်ခြေအစင်းဟုတ်တယ်အဲ့ကြတော့သူတို့ရပိုင်ခွင့်ရမနေဘူးဒါပေမဲ့အဲ့ပေါ်မှာတာယာနေမယ်ဆိုရင်တော့မင်းတို့ချိန်ကြရင်ဘာနဲ့မှကာလို့မရဘူးအဲ့ဥစ္စာကိုဒါတိစေချင်တယ်ပေါ့နော်ဒါကတော့ဒါလေတက်ကဒါမျိုးလွင်နဲ့ပတ်သက်တဲ့ကျွန်တော်ကအားရကြတဲ့င်းပေါ့လေနောက်တစ်ခုကတော့နောက်ထပ်တစ်ခုကလည်းအားရကြပဲညတော့ဟာထိန်တောက်နဲ့ထိတ်တုံးနဲ့ live ဖတ်နေတော့နော်အဲဒါသူကမဆာစနစ်ကမဆာစနစ်ကနေပြသွားတင်တန်းသွားရင်းမှုတင်တန်းသွားတယ်အဲ့မှာကျွန်တော်ဒေါ်လိုင်းတက်ဖွဲ့တွေကအရှင်ဖမ်းမိတယ်ဖမ်းပြီးတော့ကျတော့ထိတ်တုံးနဲ့ထည့်ထားတယ်နောက်မှာ PDF လန်တော်ကြီးနဲ့ရှေ့မှာတပီးနဲ့အဲ့ဒါတော့ပုံကပြင်တာပေါ့နော်ကျွန်တော်ဖွဲ့တွေကလုံးဝလက်မြန်တယ်အဲလုံးဝသူဒါပျော်ရွှင်နေတယ်ဆိုရဲပုံစံမျိုးလုပ်ပြထားပါပေါ့နော်အဲပြီးရင်ဂျာကတော့ဒါသူတို့ဟာသားလုပ်တဲ့တပိုင်းပေါ့လေဒါမဲ့ကျွန်တော်ချီးကျူးစာကောင်းတာကအဲခုနလိုမျိုးဒါသွားတာလာတာတွေကအစကျွန်တော်အဖွဲ့တွေကဒါစစ်စင်းနိုင်တာမျိုးတွေလက်ရဖန်းစင်းနိုင်တာမျိုးတွေအရှင်မိတာပေါ့နော်အဲအဲ့လိုဟာမျိုးတွေဒီလောက်လာနိုင်တယ်ပြီးရင်တက်တီတက်ခါရအကုန်ပါတယ်အဲထဲမှာယူနီဖောင်းတွေသူရဲ့အရှင်တစိတ်တွေအဲပြီးရင်သူရဲ့ဒါအချက်လက်တွေအကုန်လုံးချပြနိုင်တယ်အဲပြီးတော့ကျတော့ဒါမှတ်တမ်းတက်ပုံတွေပါထုတ်ပြနိုင်တယ်ပေါ့နော်အဲဟာမျိုးတွေလည်းဒါကျွန်တော်တွေ့ရတဲ့အခါအားရစရာကောင်းတယ်အဲပြီးတော့ကျတော့တချို့ကအဲဥစ္စာကိုမေးရပုံမှာသူကစေးရဖြစ်ပြီးတော့ဘာဖြစ်လို့ခြေလီမှာသွားပြီးတော့ဒါတိမ်မှုတင်တယ်တက်ရတာလေပေါ့နော်သူတို့အဲ့လိုတက်ရလို့လားဒါကတော့ဒါပြမပူသူဒအနေနဲ့သူတိကျင်ကြတယ်ပေါ့နော်ပြန်ဖွဲ့တိကျင်ကြအဲ့ရနဲ့ပတ်သက်လို့လေဒါနည်းပြောပြစေချင်တယ်ဒါကလည်းကျွန်တော်တို့သတင်းကောင်းဖြစ်တယ်ပေါ့သူကခြေလီတိမ်မှုတင်တယ်ဘာကြောင့်သွားတက်ရလဲဆိုတော့စစ်ဘုံမှန်သမျှအကုန်လုံးတက်ရတယ်ဒါခြေလီတက်စုမှုတင်တယ်တက်ခွဲမှုတင်တယ်တရင်မှုတင်တယ်ပြီးတော့ရှင်နိုင်ငံတော်ကာကွယ်ရေးတက်ကတို့တင်တယ်ပြီးတော့ဟိုဟိုစီဥ်ဒီတက်ကတို့တင်တယ်ပြီးနိုင်ငံတော်ကာကွယ်ရေးတက်ကတို့တင်တယ်အဲ့ဒါကသူကခြေလင်းဖြစ်ဖြစ်ဘာဖြစ်ဖြစ်ဆေးဖြစ်ဖြစ်ဆက်သွယ်ရေးဖြစ်ဖြစ်အကုန်တက်ရတယ်။အဲ့မှာမှာဆေးရအိုက်တမျိုးပဲလိုက်တက်ရတာ။ဆက်သွယ်ရေးတို့အမြောက်တို့တန်ချက်ကားတို့ဘာတို့ကြတော့သူကဆက်သွယ်ရေးတက်စုမှုဆိုတာတီးတန့်ထက်တက်ရသေးတယ်။ဆက်သွယ်ရေးစုမှုလည်းတက်ရတယ်ခြေလင်းတက်စုမှုလည်းတက်ရတယ်ဆက်သွယ်ရေးခွဲမှုလည်းတက်ရတယ်ခြေလင်းခွဲမှုလည်းတက်ရတယ်။အဲ့လိုမျိုးပေါ့နော်အဲ့ထဲမှာအကျူဆုံးကအသက်သာဆုံးကတော့ဆေးပဲ။သူကဒီခြေလင်းတစ်မျိုးပဲလိုက်တက်ရတာပေါ့နော်။အိုက်တမျိုးပဲလိုက်တက်ရတာ။အဲ့တော့သူကဒီကတင်နှန်းသွားရဲ့တင်နှန်းသွားတဲ့ဟာဘယ်ဘယ်ကနေသွားသူတော်တဲ့ကနေသွားလို့တို့တော်နိုင်တက်ဖွဲ့နေတွေ့ရလားမသိဘူးပြောတို့ဒါကပြည်သူပိုင်းလမ်းမကြီးဘောကနေသွားတာအဲ့တော့ပြည်သူပိုင်းလမ်းမော်ကနေဒီပြည်တော်စုလမ်းမကြီးကနေသွားတဲ့ဟာကိုတော်နိုင်တက်ဖွဲ့တွေကနယ်မြေတွေဘလောက်ထိထိန်းချုပ်ထားနိုင်ပြီလဲဆိုတဲ့ဟာကိုဒါပြောလို့ရတာဗောနော်အဲ့တော့ဟိုတရက်ကပြောခဲ့တယ်လို့ပဲသူတို့စစ်ကောင်ကြီးခြေမချရဲတာပြည်အောင်သူလမ်းမကြီးပဲလမ်းမကြီးပဲမင်းတို့မသွားတင်မသွားတဲ့နေရာဒီလေဒီနေရာပဲလို့ဟိုနေ့ကငဖဲဖြစ်စင်နေပတ်သက်ပြီးတော့ပြောခဲ့တာဗောနော်အဲ့တော့သူတို့ကတကယ်သူတို့ချင်းလေးထဲမှာပဲနေရတော့တာသူတို့ပြောတယ်အာမင်းတို့ပြည်သူမင်းဘဏ္ဍာန်မင်းတို့ထောက်ခံလို့လဲငါတို့ဟိုစစ်တပ်ကိုထောက်ခံတဲ့ပြည်သူတွေရှိတယ်ရနော်ပြည်သူတွေရှိရဆိုရင်အဲ့ပြည်သူတွေရှိတဲ့ကားနဲ့လိုက်ပို့ခိုင်းလိုက်ပါလားဒီကောင်အဲ့ပြည်သူတွေလိုက်ပို့ခိုင်းဟုတ်လားစစ်တပ်ကဗိုလ်ကြီးတရဗိုလ်မှူးတရဆုံးရှုံးမသွားဖို့အတွက်မင်းတို့တကယ်ပြည်သူကိုတကယ်စီယုံထားနိုင်တယ်ဆိုလို့ရှိရင်မင်းတို့ရဲ့လောက်ရက်ကိုပြည်သူကလက်ခံနေတယ်ဆိုလို့ရှိရင်အဲ့လိုမျိုးဟိုဟာဖြစ်ပါလားအဲ့တော့ဟိုသူ့ကိုရရှိခြင်းနဲ့ပတ်သက်ပြီးတော့မှအများကြီးအကျိုးကျေးဇူးတွေအများကြီးရတယ်ပေါ့နော်သူလာတဲ့ဟာကသူငကိုရဲ့ကြိုတင်ကြံစီထားတာလားဒါမှမဟုတ်လို့ရှိရင်လည်းတကယ်ပဲသူကစစ်သားစိတ်ပဲစာကစားစိတ်ပဲရှိသေးတယ်နော်ဟိုသူတကယ်သူကသူတင်နှန်းသွားဖို့တွိုင်းရနေပြီးမှဟိုမတိပဲနဲ့အဖမ်းခံလိုက်ရတာလားအဒီနေမျိုးသူကြိုတင်စီစဉ်ပြီးတော့လာတယ်ဆိုလို့ရှိရင်တော့ကိုရီတွက်ကဒါတော်တော်ကြီးကိုကိုအားကိုးရမယ်လူတယောက်ဖြစ်တယ်ဗောနော်ပါတကူတယောက်ဖြစ်တဲ့အတွက်ပြင်ဆေးမှာဘုံဘူးဆိုတာကဘုံမှာသူကဆေးမှာဘုံဘူးဖြစ်ဖို့ကတော်တော်ကြာတယ်ဟုတ်တယ်ဟုတ်တော်တော်ကြာတယ်ကိုရိုးတက်တောင်တာကိုရို
တဲ့တော့ senior မကြရင် ကိုတို့ level လောက်တော့ရှိမှာဟုတ်ရှိလောက်တယ်ပေါ့နော် तू ကဘုံဖြစ်ဖို့အကြာကြီးဆောင်ရတာဟုတ်အကြာကြီးဆောင်ရတာဖြစ်တယ်ဟိုဟာဖြစ်ဟို तू ကတော့တော်တော်စီနီယာကြမဲ့ထဲမှာအတွေ့အကြုံတော်တော်ရှိရတဲ့ထဲမှာပါတယ်အဲ့တော့ तू ဖြတ်တန်းခဲ့တယ် तू ဟိုနေထိုင်ခဲ့တဲ့ဆေးရုံနေရာလေမြန်မာနိုင်ငံတော်ဝမ်းမှာအများကြီးရှိလောက်တယ်အဲ့တော့သူ့ကိုတကယ်ဟိုဟာဖြစ်ပြီးလို့ရှင် တော့ဘလိုတွေအခုဆေးရုံတွေကိုချိတ်ဆက်ပြီးတော့ဘလိုကားရည်နဲ့ဘလိုတွေပို့နေလဲ။ဟုတ်ပြီးလူနာတွေကဘလိုဘယ်မှာဘယ်လူနာမျိုးစားဆိုရင်ဘယ်မှာထားရက်လဲ။ဟုတ်ပြီးလူနာတွေပို့လို့ရှိရင်ဘလိုအစီအစဉ်နဲ့ပို့လဲဘလိုလမ်းကြောင်းနဲ့ပို့လဲဆိုတဲ့အများကြီးအဲ့ဒါတွေကဘာတွေလုပ်နေတယ်လဲဆိုတဲ့ဟာတွေပေါ့နော်။ဆေးနဲ့ပတ်သက်လို့အဲဆိုတာငှက်ဖျားဖြစ်တာကိုဘာသာစီတော့တို
ို့ဘယ်ဘယ်လိုမျိုးတွေဟိုဟိုဖြတ်တောက်ထားရမလဲဘယ်လိုလုပ်ရမလဲဆိုတဲ့ဟာတွေပေါ့နော်အဓိကဒီအချက်လက်တွေတော့အများကြီးရလိမ့်မယ်အဲ तू ကဒါမှမဟုတ်တကယ်ဟိုဒီဘက်ကိုတွန်လိုင်းဘက်ကိုစိတ်ပါပြီးတော့ तू လာတယ်ဆိုလို့ရှိရင်တော့ဟာဒီရှေတန်းမှာဒါမှမဟုတ်ကုသရေးမှာပြန်ပြီးတော့နော်ဟိုဒီရှေတန်းမှာဟိုဟာဖြစ်တဲ့လူငယ်တွေအတွက် तू ပြန်ပြီးတော့မှကုသရေးမှာလုပ်ပေးဖို့တက်ကတော့တော်တော်အသုံးဝင်မယ်လို့တော့ပြောလို့ရတာပေါ့ဟုတ်ဟုတ်ဘာဖြစ်ဖြစ်အဒီဥစ္စာကကျွန်တော်နေမီထိန်းချုပ်မှုအပိုင်းနေမှာအကျွန်တော်ပြည်ရဲ့တပ်ဖွဲ့တွေသူရဲကောင်းတပ်ဖွဲ့တွေကတော်တော်လေးကိုလုံနိုင်ကြနိုင်တဲ့အနေအထားမျိုးအဓိကသတင်းရယူစုဆောင်နိုင်မှုပြီးရင်သတင်းလက်ဦးမှုပေါ့နော်အဲ့ဟာပုံမှန်မှာနောက်ကနေရလိုက်ပြီးအကောင့်ထဲပေါ်နိုင်တဲ့ဟာတပါးလဲပါတယ်အဲအဲဥစ္စာကိုကြည့်ပြောတော်တော်အားရတယ်အဲဆိုတာဒီတယောက်လောက်ဖမ်းမိတဲ့ဟာကိုကျွန်တော်ကရည်ကြီးခွင့်ချက်ပြောနေရမျိုးမဟုတ်ဘူးဒါပေမဲ့သူရဲ့လုံနိုင်စွမ်းနေမြင့်လာတယ်အဲပြီးတော့ကျတော့ဒီတယောက်ကိုဖမ်းမိလိုက်တဲ့ဟာကနေပြီးတော့ကျွန်တော်ဘာတွေသိရနိုင်တယ်ဆိုတဲ့ဟာမျိုးတွေပေါ့နော်အဲချိုးတွန်လိုင်းတက်ဖွဲ့ကြလဲတီပီးသားဖြစ်မယ်အဲချိုးကြတော့လဲသူတို့မေးမြန်းတဲ့အခါမှာအဲကျွန်တော်ပြောတဲ့အကြောင်းအရာကိုများနားထောင်မိရင်ဘာတွေထပ်ပြီးသိလို့ရသေးရဲဆိုတဲ့ဟာမျိုးတွေကျွန်တော်ကမေးစေချင်တာပေါ့နော်အဓိကတော့အဲခုနကလိုအခုဆိုရင်ဈေးတက်ဖွဲ့ရဘုံသိရတဲ့အတိုင်းပဲဟိုးအရင်တည်းကနေအခုချိန်ကြီးကဈေးတက်ဖွဲ့ရလုံးဝမာသွန်ပြိုင်ပွဲပြေးလို့ပြေးကြတာဈေးတက်ထဲရတယ်ဆိုတော့သူတို့ပုံမှန်အတိုင်းဒါတို့ကိုရာထူးပေးဖို့အတွက်ဆိုသူတို့စာမွေးထပ်ပြေးရပုံမှန်ဒါပေမဲ့ချင်းလင်းမှာတွဲထားပါပြီဆိုတဲ့ကအဲချင်းလင်းမှာရှိတဲ့တဲမှုပဲဖြစ်ဖြစ်ယူအောင်ပဲဖြစ်ဖြစ်သူတို့ကဟိုပြန်မလွတ်ချင်းသူတို့စာမွေးသွားပြေးမယ်ဆိုရင်သူကကြိုသွားချင်းပေါ့နော်တလားဆိုတလားသူတို့ကျူရှင်းတက်တာပဲဖြစ်ဖြစ်အဲ့လိုမျိုးကြိုသွားချင်းဒါမဲ့ရှေ့တန်းမှာလိုအပ်ချက်ရဆိုပြီးတော့သူကမဘယ်တော့မှပေးပြီးတော့ကြုံမသွားခိုင်းဘူးအနီးပြီဆိုတဲ့အခါကျမှသွားခိုင်းတယ်အဲ့လိုသွားခိုင်းပြီဆိုကနေကအဲ့ကောင်ကဆာမွေးကကြပြီဆိုရင်သူကပါရဂူမဖြစ်တော့ဘူးဆေးုံမရောက်တော့ဘူးအဲ့ဆိုရင်သူကချင်းလင်းမှာပဲတဝဲလဲလဲသူကအဲ့လိုဝဲစားတော့မှာအဲ့အဲ့ကျသူကသူတို့ကိုသူတို့သိနေတာသွားဖြေလဲငါကြတော့မှာအဲ့ကျမထူးဘူးငါ့ကိုလွတ်လိုက်ပြီဆိုတော့ငါအဲ့သွားဖြေတဲ့နေအောင်မရောက်တော့ပြေးမယ်ဆိုရင်တခါလဲပြေးကြအဲ့ဒါဟိုးရင်တည်းကနေတောက်လျှောက်ဒီနေ့ဒီချိန်ဒီအဲ့လိုပုံစံမျိုးပေါ့နော်အဲ့ကြအဲသူတို့ရဲ့ဖွဲ့စည်းပုံပြတ်မှုတွေအဲပြီးရင်သူတို့ဒါရှေ့တန်းမှာသူတို့ကိုဒါဖိနှိပ်တာတွေဒီဥစ္စာတွေကိုဒါဈေးအဖွဲတွေကလည်းခံရတဲ့အချိန်မှာပါတယ်အဲ့ကြပုံမှန်ရှေးမှုမပြတ်ကျွန်တော်ကပြေးစေချင်တာပေါ့နော်အဲဒါတကယ်တမ်းပြောရင်ဟိုအဲ့စစ်တပ်ထဲမှာလုံနေတာထက်ဒီဘက်မှာတကယ်ကိုဝါနာပါတယ်ဆိုရင်ပြောတာပါလူတွေကိုကယ်ဖို့ဈေးဆိုတာဗျာရှားဝင်ဆိုတာဗျာလူကိုကယ်ဖို့အတွက်ပေါ့နော်တကယ်ဝါနာပါတယ်ဆိုရင်တကယ်လူတွေကိုကယ်စေချင်တာအခုလိုမျိုးဒါလုံးဝတလိမ့်ဆန်ပါတော့ခုနကလိုစစ်တက်ကကောင်နေဆိုရင်ဒါပြည်သူကိုတက်ဖြတ်နေတဲ့ကောင်မျိုးတွေအဲ့ကောင်တွေကိုတက်ရှင်ဖို့အတွက်ကိုကုသနိုင်မဲ့စားပါတော့ပြည်သူကိုတကယ်ကာဝယ်နေတဲ့အဲကျွန်တော်တလိုင်းတက်ဖွဲ့တွေကိုကုသတဲ့ဟာမျိုးကိုပဲကျွန်တော်ကဖြစ်စေချင်တယ်ပါတော့ဒါကတော့ဒါကျွန်တော်စီယုံးတဲ့သဘောနဲ့ပြောတာမျိုးပါတော့အဲခုနကလိုသူ့ဘာသူတွားရင်းလိုင်းနဲ့မျက်စိလည်းလမ်းမပြီးဖမ်းခံရတာတော့ခုနကလိုထိတ်တုံးနေပဲကြိုက်ပါတယ်ဆိုတော့ပြောချင်တာပါတော့အဲ့တော့ဘလိုပဲဖြစ်ဖြစ်ကျွန်တော်အားရစရာအကြောင်းတွေကတော့အများကြီးရှိတယ်ရှေ့ဆက်ပြီးတော့လည်းဘလိုအားရစရာအကြောင်းတွေကိုထပ်ပြီးတော့ကြားရအောင်မလဲဆိုတော့ကိုအဲကျွန်တော်ဆက်ပြီးတော့နားဆွင့်ကြတော့ဘူးเนาะအဲကြအားလုံးပဲကျေးဇူးတင်ပါတယ်ဗျ